ချိန်တိုင်းခွဲရမှာဘလောက်ပဲတွဲနေတဲ့သူပဲဖြစ်ဖြစ် तू ကဟိုးတိတ်တန်ရောစဉ်ဖြစ်လို့အတူတူသွားပြီးတော့အတူတူပေါင်းပြီးတော့အတူတူသေလဲအတူတူနေလဲအတူတူဆိုတာကခုခေတ်မှာတော်တော်ရှားသွားပါပြီတော်တော်ရှားသွားပါပြီဘိုးတော်ကလည်းအတူတူအစိတ်တွေတောက်ပြီးသေကြတာအခုနောက်ပိုင်းမရှိတော့ तू က तू လမ်းတော့ तू မရှိနောက်တစ်ယောက်ယူတာပဲဆိုတော့လူတွေမှာတရင်ကပဲဆိုအဲ့တော့ကိုလန်းကိုရှောက်ရတဲ့အခါမှာတွဲနေရနေခွဲတဲ့အခါမှာအကောင်းလေးတွေနဲ့ခွဲဖို့ပဲမိဘနဲ့သားသမီးလည်းအချိန်တိုင်းခွဲရမှာဆရာနဲ့တပည့်လည်းအချိန်တိုင်းခွဲရမှာသမီးစားနှစ်ယောက်လည်းအချိန်တိုင်းခွဲရမှာပဲပိုင်ဆိုင်ထားတဲ့ပစ္စည်းဥစ္စာများကလည်းပဲမထရင်ခွဲသွားတာပဲမထရင်မခံစားရဘူးဆိုတော့ပစ္စည်းဝတ္ထုကလည်းကိုယ်နဲ့ခွဲသွားတာပဲဒါဆိုတော့တက်ရှိကလည်းကိုယ်ကိုခွဲသွားမှာပဲတက်မဲ့ကလည်းကိုယ်ကိုခွဲသွားမှာပဲလာတော့ကလည်းပဲကိုယ်တယောက်တည်းလာတာဆိုတော့အမှန်ကတော့ခွဲခြင်းတွဲခြင်းနေမှာတအားကြီးစိတ်ခံစားချက်တွေရှိနေဖို့တော့မလိုဘူးချော့ချနိုင်ရင်တတ်တာတာပဲလာတော့ကလည်းကိုတယောက်တည်းသွားရင်လည်းပဲကိုတယောက်တည်းသွားမှာဆိုတော့နေရတဲ့အခိုက်ကြုံရတဲ့အခိုက်ရှိရတဲ့အရာလေးတွေမှာတယောက်နဲ့တယောက်သူကခွဲမနေရလို့ဟိုကွဲကြတဲ့အခါမနေရလို့သွားကြတဲ့အခါမှာအာဃာတတွေနဲ့မခွဲဖို့အမုန်းတရားတွေနဲ့မခွဲဖို့တွဲနေတဲ့အခိုက်အတန့်မှာလည်းပဲအရှုံးနေနဲ့မတွဲဖို့နော်တန်ရုံးစင်လေးတွေကိုတန်တန်သမျှရှော့ချပြီးတော့တယောက်နဲ့တယောက်အကျိုးလိုလားတဲ့မေတ္တာလေးနဲ့တွဲဖို့အဲ့ဒါဆိုရင် तू ကပေါင်းလို့ရသွားတယ်မပေါင်းနိုင်ဘူးဆိုတာကမကောင်းလို့မပေါင်းနိုင်တာမဟုတ် तू ကမကောင်းလို့ဒီရတော့မပေါင်းနိုင်ဘူးဆိုကိုကဘယ်လောက်ကောင်းနေလို့လဲအဲ့လိုတွေ့ရကိုကဘယ်လောက်ကောင်းလို့လဲကိုကလည်းမကောင်းတဲ့သူချင်းတူဘာဖြစ်လို့သူများမကောင်းတာပဲကိုကမြင်နေမှာလဲကိုလည်းမကောင်းဘူးဆိုတာသိငါလည်းမကောင်းဘူးသူလည်းမကောင်းဘူးဆိုအဲ့မကောင်းတာတွေကိုသွားမပေါင်းမဲနဲ့မကောင်းတာတွေကိုဖယ်ပြီးကောင်းတာလေးတွေကိုဟိုယူလိုက်လို့ရှိရင်သူ့ကိုပေါင်းလို့ရသွားတယ်သူ့ကိုပေါင်းလို့ရထို့တူပဲ तू ကလည်းကိုယ်အိတ်စိတ်ထားနေတယ်မပေါင်းနိုင်စရာဟိုမရှိတော့အကောင်းလေးတွေရှာကြည့်လူတိုင်းဟာပေါင်းနိုင်တယ်မကောင်းတာတွေပဲကြည့်နေလို့ရှိရင်လူတိုင်းနဲ့ပေါင်းလို့ရမှာမဟုတ်ပေါင်းစရာလူဟိုရှိမှာမဟုတ်တဲ့အတွက်ကြောင့်တွဲနေတဲ့အခိုက်အတန့်လေးတွေမှာတွဲလက်လေးတွေမြဲဖို့ဆိုရင်ပရိသတ်ရေအဲ့ဒီမေတ္တာလေးတွေနဲ့ပေါင်းနိုင်အောင်ကြိုးစားရတယ်နားလည်ဖို့တွေနဲ့ပေါင်းနိုင်အောင်ကြိုးစားရတယ်တယောက်နဲ့တယောက်ကောင်းကွက်လေးတွေရှာပြီးတော့ပေါင်းနိုင်အောင်ကြိုးစားရင်အဲ့ဒါဆိုရင်အပေါင်းလဲကောင်းပြီအပေါင်းကောင်းလို့ရှိရင်ခွဲတဲ့အခါမှာလည်းပဲအခွဲလဲကောင်းပြီပေါ့ဒေါသတွေနဲ့ခွဲစရာမလိုဘူးအာဃာတတွေနဲ့ခွဲစရာမလိုဘူးနှလုံးသားမှာအရှုံးမများဖို့အတွက်မေတ္တာနှလုံးသားအပြုံးလေးတွေနဲ့ခွဲသွားနိုင်ပြီဆိုရင်တွဲခြင်းနဲ့ခွဲခြင်းမှာဘာမှခံစားစရာမရှိတဲ့အတွက်ကြောင့်မြတ်စွာဘုရားရှင်ကတော့တွဲခြင်းရဲ့နောက်မှာခွဲခြင်းတွေရောက်နေတဲ့အတွက်ကြောင့်တွဲခြင်းခွဲခြင်းဟာအရေးမကြီးဘူးဟိုကနေရတဲ့အခိုက်အတန့်မှာတွဲနေတဲ့အခိုက်အတန့်မှာအပြစ်မဖြစ်ဘူးနဲ့ခွဲသွားတဲ့အခါမှာအပြစ်တွေနဲ့မခွဲဖို့အရေးကြီးတာဖြစ်တဲ့အတွက်ကြောင့်အလုံးစုံသူတော်ကောင်းများလူတိုင်းဒီအာနယ်ချက်ကိုစီအာသာချက်ကိုစီရှိတဲ့အတွက်ကြောင့်အာသာချက်လေးတွေရှာပြီးတော့ပေါင်းမယ်ဆိုရင်ပေါင်းစရာလူတွေကြီးပဲရှိသလိုအာနယ်ချက်ကိုရှာပြီးကြည့်မယ်ဆိုရင်လည်းပေါင်းစရာလူကိုမရှိတော့တဲ့အတွက်ကြောင့်အာသာချက်ကိုပဲကြည့်ပြီးတော့ပေါင်းမယ်ဆိုရင်ပေါင်းနေတဲ့အခိုက်အတန့်လည်းပဲအဖြစ်သက်သာပြီးတော့မပေါင်းနိုင်လို့အချိန်တန်းလို့ခွဲရတဲ့အခါမှာလည်းပဲအပြစ်တွေနဲ့မခွဲပဲအကောင်းလေးတွေနဲ့ခွဲပြီးတော့အနှစ်တွေနဲ့ခွဲသွားနိုင်မှာဖြစ်တဲ့အတွက်ကြောင့်သူတော်ကောင်းများတွဲခြင်းခွဲခြင်းမှာကိုယ့်ကိုယ်ဆုံးမဆင်ခြင်ပြီးတော့ကိုယ်ကောင်းအောင်အရင်ကြိုးစားသူများကိုလည်းကောင်းွယ်လေးရှာပြီးတော့ပေါင်းနိုင်အောင်ကြိုးစားပြီးတော့နေရတဲ့အခိုက်အတန့်လေးတွေမှာအကောင်းလေးတွေပေါင်းပြီးတော့ခွဲရတဲ့အခါမှာလည်းပဲမေတ္တာဓာတ်လေးတွေနဲ့အကောင်းလေးတွေနဲ့ခွဲပြီးတော့ပြစ္ဆုတ်ပန်တန်တရာအတွဲကောင်းပြီးတော့အခွဲကောင်းတဲ့သူများဖြစ်နိုင်ကြပါကုန်စေတော့တည်း